ว่าพอท่าว่าวิจิตรอะไรใช่ไหมฉันรู้จริงๆจะทุกข์กินน้อยมั้งไอ้รู้ตัวว่าโอ้ยก็ไปส่งที่ตัวฉันรู้ที่ว่าตัวเย่โรงงานที่ส่งให้เสร็จเดี๋ยวพี่ออกไปแล้วนี่ตัวทั่วหลายคนเนาะใส่เรื่องทั่วหลายไอ้จ่ายเนี่ยมาตัวว่าที่နောက်ကကိုစီအိုစီရဲ့ကျောင်းတော်ကံလို့ကျွန်တော်တို့ကကြားမိတဲ့လူတွေရဲ့ဟိုအထောက်အပံ့နဲ့ဒီကိစ္စကိုလုပ်တယ်လို့ကျွန်တော်တို့ဟိုသိရတယ်။ဒါကျွန်တော်တို့ရဲ့ဟိုစုံစမ်းမှုရကျွန်တော်တို့တွေးရှိချက်တွေပေါ့နော်။ကျွန်တော်စီရောက်လာတဲ့ data ရဲ့ပြည့်စုံဖြစ်တဲ့အဲ့တော့ကျွန်တော်တို့ကဒီ YouTube ပဲပုံမှာကျွန်တော်တို့ရဲ့သဘောထားလိုက်ဟိုထုတ်ပြန်မိတာဖြစ်တယ်ပေါ့။ဒီမှာသတင်းစာရှင်တွေထုတ်ပြန်မိတာဖြစ်တယ်။အဲ့တော့ဒီပေါင်မတတ်ခဲ့တဲ့လူတွေကလည်းကျွန်တော်တို့အပွက်ကျွက်ရဲ့မူဝါဒကိုဟိုချိုးဖောက်ပြီးတော့သူတို့ဒီပတ်သက်ခဲ့တာဖြစ်တယ်။အဲ့တော့ကျွန်တော်တို့ကအဲ့အတွက်ကြောင့်ကျွန်တော်တို့ဒီရှင်းလေးပေါ့ထပ်လောက်ရတာဖြစ်တယ်ဒီတပတ်ကဒီခေါ်လာတာဖတ်နေမှာเนาะဒီကရတဲ့ဟိုနဲ့ဖွဲ့ချုပ်ဟိုလူမျိုးသဘောလေးလုပ်မယ်ဆိုရင်အတန်ဒီပေါ့ဟောဒါကကျွန်တော်တို့အဲ့လိုမျိုးသားကျွန်တော်တို့ဟိုဖြစ်ခဲ့ရေเนาะဒီလူမျိုးရှင်းလေးဘွားဒီလူမျိုးကျွန်တော်တို့ဟိုဟွာလုံးနေကြတောင်းမရှိဘူးဘာလို့လဲဆိုတော့ဒီကျွန်တော်တို့ဖွဲ့ချုပ်ရဲ့အဲရက်တည်တယ်ကျွန်တော်တို့ဒီခုရန်နာဘုံမှာကျွန်တော်ရုံးချုပ်ထိုင်တဲ့အလားတူမှာလေကျွန်တော်တို့ကဒီကျွန်တော်တို့ဒီကျွန်တော်တို့ចောင်းသားဟောင်းဒီကျွန်တော်တို့ဆိုင်လိုက်လို့ရတယ်ပြီးတော့ကျွန်တော်တို့ဟိုကျွန်တော်တို့ရဲ့ဒီမှာရုံးတိုင်းကလာတုံးမှာသောနေပြီးတော့ကျွန်တော်တို့အဲ့လိုမျိုးဟိုဒီတောင်းတာဟောင်းကြီးဆရာတော်ကယူခဲ့တာဖြစ်တယ်။ဟိုကျွန်တော်ဟောင်းကြီးရဲ့ကျွန်တော်တို့ဟိုကျွန်တော်တို့ဘက်ကျုပ်ရုံးတိုင်းတဲ့ပုံမှာကျွန်တော်တို့ဒီဆောင်းနေပြီးတော့ပဲဟိုပြည်လေတော့ပဲတူတူလမ်းမှုရှိဟိုမှာကျွန်တော်တို့ဟိုအာလူးလူတာတို့ဆိုင်ရေးလူတာမရှိအဲ့ဒါပါ။ဟိုကျန်တဲ့ကျွန်တော်တို့ပွဲကြီးကျွန်တော်တို့ဒီဓာတ်ရက်လုပ်ခဲ့တဲ့ပွဲကြီးကျွန်တော်တို့ဟိုမှာကျွန်တော်တို့ဒီအဖွဲ့ချုပ်ရဲ့ချေကံတမကတွေကတော့ဓာတ်တင်တို့ဗန္ဓာယီဖီမားပံမှုရဓာတ်တင်တလောက်ဟိုဟိုဟာစတောင်းပွဲဆိုပြီးကောက်တာရှိတယ်အဲ့ဒီကကျွန်တော်တို့လုပ်ငန်းစီနဲ့လည်ပတ်တာဖြစ်တယ်ဒါကောလာဟာလာဆိုတော့ဟိုထွက်မှာပေါ့ကောလာဟာလာတွေကကျွန်တော်တို့အခုချိန်မှာကဒီအဖွဲ့ချုပ်ကဒီရေကောက်ပေါ်ထားတဲ့သဘောထားရင်ပြီးကျွန်တော်တို့နောက်ကျစ်ဖွဲ့စည်းပုံဖြတ်သိမ်းတန်းကြောင်းကိုကျွန်တော်တို့ဟိုသွားမယ်ဆိုပြီးကျွန်တော်တို့ညီလာခံဆုံးဖြတ်ချက်ရအောင်ကြိုးစားရှိတယ်ပေါ့အဲ့လိုမျိုးအခြေအနေပါဒီဟိုနီလန်မောင်းဆောင်တဲ့ဒီအဖွဲ့ချုပ်ပေါ်မှာပုံဖြတ်တာတွေရှိတယ်ပြန်ပြီးတော့ကွန်ရေးချာစစ်တယ်မယ်အပြောဆိုရရေးသားရေးနိုင်ရရှိတယ်။ဟောဒီဘိုင်မှာတော့ကျွန်တော်တို့ကယူဆတာမဟုတ်ပါဘူး။ဒါလည်းဆိုကျွန်တော်တို့ကကျွန်တော်တို့ရိတ်ချက်မှန်တယ်ကျွန်တော်တို့အခွင့်အကြောင်းအလံတော်အောက်မှာရှိတဲ့ကောင်ကကျွန်တော်ရိတ်ချက်မှန်တယ်လို့ကျွန်တော်တို့ဒီနေ့ချိန်ထိဒီနေရာမှာဒီလိုမျိုးကျွန်တော်တို့ချက်တည်နေတာဖြစ်တယ်။ကျွန်တော်တို့ဒါချက်တည်ချက်မှန်တယ်လို့ကျွန်တော်တို့ဒီလိုနေရာဒီလိုချိန်မျိုးမှာကျွန်တော်အခွင့်အကြောင်းအလံတော်ကိုကျွန်တော်တို့ဟိုခေါ်လုံပြီးတော့ကျွန်တော်တို့ဒီလူအချိုးချလာလို့ဆွမ်းဖို့တို့ကျွန်တော်နဲ့မထိုက်ကြဘူးကျွန်တော်ဒီလိုမျိုးဖြစ်နေမှာမဟုတ်ဘူး။ကျွန်တော်တို့ကကျွန်တော်တို့လုံဆောင်တဲ့ကျွန်တော်ရဲ့ရည်ချက်တွေမှန်နေလို့ကဘယ်လိုမျိုးတွေကျွန်တော်တို့ဒီလိုပြုမှုဆောင်ရနေတာဖြစ်တယ်ကျွန်တော်တို့ဟောဗန္ဓာယီစမီးရကျွန်တော်တို့ဟောကျွန်တော်တို့ဟောဒီဘာတခုလုပ်မယ်ဆိုတော့မှကျွန်တော်တာသာဟောင်းနေစီကပြန်လုပ်ခံဥပမာကျွန်တော်တို့ဟိုကျွန်တော်တို့အခုငါတို့ပြင်မယ်ကတည်းကအောင်ရတဲ့အိမ်ပါဖြစ်တယ်အဲ့တော့ငါတို့မယ့်အိမ်ကဆိုတော့ကျွန်တော်တို့ဒီတာသာဟောင်းနေစီပြုတယ်ပြီးကျွန်တော်တို့ဒီဟောအိမ်ကြီးကပြုခံတယ်ဒီကျွန်တော်တို့ပုံနေစာပြည်သူလူထုဆရာလူခံတယ်ဒီကျွန်တော်တို့ဒီမကသေးထုတ်ဖို့မကသေးထုတ်ဖို့အတွက်အဲဘွန်တို့ဒီကွန်ကြားသိက်ကကျွန်တော်တို့ဟိုအလောင်းမမသိဘူးပုံစလောက်တဲ့ကာလာရင်အဲ့တော့ကျွန်တော်တို့ပုံနေစာမှာအကျွေးနဲ့လောက်ရတယ်အခုမကသေးပြန်ရောက်ရတယ်ဒီချွေးချွေးချင်းကျွန်တော်တို့ဒီရောင်းအောင်နဲ့ပြန်ဆက်ရတယ်အဲ့လိုမျိုးပေါ့ကျွန်တော်တို့ကဒီဘဏ္ဍာရေးဘက်မှာတော့ကျွန်တော်တို့အဖွဲ့အစည်းတစ်ခုမှာကျွန်တော်တို့ငွေကြေးချုပ်ခြင်းကအဖွဲ့အစည်းရဲ့ပုံနေစာကိုထိခိုက်လို့ရတယ်အဲ့တော့ကျွန်တော်တို့အဲ့လိုမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့လိုမျိုးကိစ္စဆိုင်ဆိုရင်တကယ်ဟိုတိချာစစ်ပြီးတော့ကျွန်တော်တို့ဟိုဟောပါဖြစ်တယ်ကိုကျောင်းသားဟောင်းဖွင့်တော့ပါဒီကျွန်တော်တို့ဗျာနောက်ညနောက်ညကင်းနေကျွန်တော်တို့အလူငွေပဲကျွန်တော်လက်ခံ